น่ารู้คุยจะรอกดาดีมบ่เนาะดีลมมอกะดีมบ่เนี่ยดีมบ่หนูคู่วะเนาะตาหม้อแล้วเราจะมาขอมาตาบุชินเนาะดาเราขนมหวานเนาะอะไรวะมึงลาวาเชดีเนี่ยเนาะเอเนี่ยเจอเลยสุดยอดแบบนี้เนาะกี่ยี่มาเลยกันเนี่ยเดียวมาเลยเจอชิคกี้พายว่าสังเกตุเนาะคู่ตลอดเนาะเตยนี่ติกูพี่รอแม่ตัวจอมบ่เนาะเตยหนูမျိုးตลอดเนี่ยๆบาเลยลงจ๋าเลยสู่เราก็ลาจี้เอาရှင်ปรมาอุทรงเปียๆมาก็จ้ะเนาะเตยนี่ติกูอ่ะบ่เนาะจมารุเนี่ยญมานี่ติกูโหลอ่ะရှင်เนาะอุปมาตะจันจ้าเอามั้ยဆိုလို့ရှင်บ่เนาะตะจันย่าเอามั้ยဆိုလို့ရှင်อารมณ์ก็ซิจีกะกาเลยบ่เนาะเปลี่ยนสีပြီးတော့จินบ้าเลยရှိတယ်บ่เนาะบาพี่เลยဆိုတော့คู่เยนี่ติกูโหบ่เนาะအရင်ကိုတာပေါ်ထားပြီးတော့နေသားရဲပြီးလို့ရှိရင်ဆွေမျိုးမောင်မမတွေနဲ့ပေါ့နော်တူတူစီစီကကလေးကျပလေးရှိပါတယ်နော်တယောက်နဲ့တက်ကူပွဲတော့အတွက်ကိုစတင်ပြင်စီတဲ့အလပိုင်းကတော့ဒီတလပိုင်းမှာစတင်ပြင်စီကြတယ်ပေါ့နော်ဒါပေမဲ့အရေးကြီးတဲ့ရက်ကတော့၃ရက်ရှိပါတယ်ရှင်ခုနကပြောတဲ့အရေးကြီး၃ရက်ပေါ့နော်ပထမဦးဆုံးတရက်ကတော့၂၀ရက်တောက်ကြနေတလပိုင်းပေါ့နော်အဲ့ဒီရက်မှာဆိုလို့ရှိရင်တယောက်လူမျိုးအများစုကပေါ့နော်ဆိုင်ကြီးပြည့်ရမတိုင်ဘူးသူတို့တွေကနာကိုကိုွယ်ဖို့အတွက်ပေါ့နော်နာကိုပူဆောင်ကိုွယ်ဖို့အတွက်အတီးအနံတွေပြီးလို့ရှိအစားအစာတွေပေါ့နော်ထွက်ဝယ်လေးရှိရဖြစ်ဟုတ်ကဲ့ငယ်ကလေးဒီနေ့ပေါ့နော်21ရက်နေ့တလပိုင်းဖြစ်ပါတယ်ဒီနေ့ကတော့တရုတ်လူမျိုးတော်တော်များများတွေကကြတော့အတီးအနံတွေပြီးလို့ရှိအစားအစာမျိုးစုံပေါ့နော်အသားငါးပါးညာပေါ့နော်သူတို့တရုတ်နာကိုချစ်ကိုကြတော့ကြတယ်ပေါ့နော်ဒါမဲ့ကျမတို့ကတော့ဒီအတီးတွေပဲกระโดดเลยป่ะเนาะดีอติเลยกระโดดเลยดีอติก็จ้ะเนาะด่าอ่อไม่ปล่อยดีป่ะเนาะไม่ปล่อยดีซะอีกนะแม่แม่เตอดีไม่ปล่อยดีโกกระโดดย่าด่าก็ตาตะมีป่ะเนาะด่าตาตะมีเนี่ยปัดแต่ไปแล้วกระโดดอ่ะพี่ไปตะชู่หลูမျိုးก็ตะชู่ตะชู่ตะยုတ်หลูမျိုးเนี่ยอ่ะตัวตาตะมีเน่เลยด่าตาตะมีป่ะเนาะตาตะมีเมียๆย่าลาอ่ะกระโดดอ่ะพี่ไปแล้วรอบต่อคู่อ่ะจ้ะเนาะด่าเลยดาวโรลิมอนดีป่ะเนาะลิมอนดีก็တော့ลิมอนดีก็တော့กันกันป่ะเนาะกันโกกันก้าวลาออกกันก้าวเสียออกดานี่ก็တော့อะไรဖြစ်ပါတယ်နောက်တစ်ခုอ่ะจ้ะတော့ปันดีแอปเปิ้ลเนาะปันดีอ่ะจ้ะတော့อฉิเยโหบารู้ป่ะเนาะอฉิเยมาก็တော့อฉิเยเนี่ยไม่เอาไม่ဟုတ်ป่ะเนาะตะเงเจ้สวยမျိုးไม่สวยป่ะเนาะอฉิအချီနဲ့ပတ်သက်တာတွေပေါ့နော်ဒါလေးကကတော့ပြီဆိုလို့ရှိရင်လူချီလူခေပေါ်များတယ်လို့ပြောကြတယ်ပေါ့နော်နောက်တစ်ခုကတော့ဒါလေးဒါကြတော့စပြစ်ဒီပေါ့နော်စပြစ်ဒီကိုကတော့ရယ်ဆိုတာကတော့ဘာပဲလှုပ်လှုပ်ပေါ့နော်တနစ်တာအတွက်အရန်ကိုရေခူစရာကြီးအများကြီးရှိလာတယ်ပေါ့နော်ပြီးလို့ရှိရင်ဘာပဲလှုပ်လှုပ်အဆင်ပြေတယ်အောင်မြင်ရရှင်နော်နောက်တစ်ခုကကြတော့ဒါဒီမုတ်နော်ဒီလုံးမုတ်ကဒီမုတ်နဲ့ဒီမုတ်နှစ်ခုပေါ့နော်ตาหม้อเลยเราจะมาขอมาตับผู้ชินเนาะดาเราขนมหวานเนาะดากระดอกเลยဆိုလို့ရှိရင်ကိုယ့်ရဲ့ဘဝလေးပေါ့เนาะအများသားပဲချွတ်ချိုးတတ်တယ်ပြည့်စပ်ပြောတဲ့အခါကျရင်ပေါ့เนาะစကားပြောတဲ့အခါကျရင်နားထားတဲ့လူလည်းကောင်းတယ်ပေါ့เนาะဒီရှင်းဘာပဲပြောပြောနားထားတဲ့လူအဆင်ပြေတယ်မမောပေါ့เนาะဒီနောက်တစ်ခုကကျတော့ပေါင်မုတ်ကြဥမုတ်เนาะဒါလည်းကတော့ကြဥမုတ်ဘာပဲလောက်လောက်အဆင်ပြေတယ်ရှင်းเนาะဘာပဲလောက်လောက်အဆင်ပြေတယ်လုံးတမဆိုလို့ရှိရင်အရန်ကိုကန်ကောင်းတယ်ပေါ့နော်ကန်ကောင်းစေတယ်ရှင့်အခုကတော့ဒီနေ့ကျမတို့ဒီတားလေးနဲ့ပဲကတော့တယ်ပေါ့နော်တချို့ကကြတော့ဝက်တို့ကျက်တို့ဘာတို့ညာတို့ပေါ့နော်ရှစ်ခုကတော့ကြတယ်တချို့လူမျိုးတချို့တရုတ်လူမျိုးတွေကကြတော့ပေါ့နော်တရုတ်လူမျိုးတချို့တွေကကြတော့ကွယ်လို့သွားတဲ့ဖိုးဝါပြည်ပြည်တွေလည်းရှစ်ခုကတော့လည်းရှိတယ်ပေါ့နော်ရွှေဆက်ကူငွေဆက်ကူအဝတ်အထက်ကအိမ်ပါညာပေါ့နော်အတုတွေပေါ့နော်သူတို့မီးရှို့ပြီးတော့ကတော့ကြတယ်ဒါမဲ့ကျမတို့ကတော့ဒီအလုပ်ထမ်းမှာဆိုတော့ဒီတိုင်းလေးပဲလုပ်ကြတယ်ပေါ့နော်ကျမတို့ကနောက်တစ်ခုရှိသေးတယ်ရှေ့တငယ်ကြီးတို့တရုတ်လူမျိုးကသူတို့မိသားစုအကြီးကြီးဆိုလို့ရှိရင်ပြီးသမေဝိုင်းရှိတယ်ရှင်နော်သူတို့လူစုပြီးတော့ပါသမေဝိုင်းတွေရှိတယ်အဲ့ဒီခါကြလို့ရှိရင်အပေါင်းတွေအပြာလည်းပေးလက်ကြတာရှိတယ်ရှင်ဒီနေ့ကတော့ကျမတို့ရှစ်ခိုးပြီးပြီဆိုတော့ဒီလောက်လေးနဲ့ပဲလာပြီးတော့ပြောပြပေးတယ်ပေါ့နော်ပြောတာမှားတာဆိုပြောဆိုမှားတာပါလို့ရှိတော့တောင်းပါပါတယ်ရှင်ကွာတော့ပါเนาะကျမတို့ကတော့ပြီးပြီเนาะ
เนี่ยนี่จะลุชีรอดได้แล้วก็เลยก็ปลุกยาวไปเลยสรเอาเดี๋ยวไม่ตาเราถ้าเปลี่ยนแล้วที่เราใช่อะไรวะเนาะสู้ใช่อะไรวะเนาะอะกูอะไรปีแบบนี้เนี่ยเดี๋ยวเล่นที่กูยาวไปสรุปชีไม่ลุ้มติดได้อายากูงาจะชีบาร์ได้ชีตังเงินสิโรเนาะนับบัตรติดจะเช็คกันแล้วเอ๋ยลุ้มว่าไม่ลุ้มยากูนับบัตรเนี่ยเช็คกันแล้วตะคุกคู่บ่เนาะประกันพี่พี่ควบพี่พี่ควยเอาไม่รู้อยากบูชินเนาะนับตัวเช็คกันเนาะกัจิโร่บ่เนาะกัจิโร่ด่าโร่มาตรงที่บูชินเนาะนับเลี้ยเช็คกันเนาะวัวดินลงว่ามาเฉียวยาบูชินเนาะนับงาเช็คกันเนาะตัวส่งเดียวอยากเข้าโว้มาเวทีบูพิลุชีก็อยากเข้าเลยตัวส่งยาโว้เป็นมาเวทีดับไปเช็คเล็บชิบาร์เลยสิโอเคบ้าดีเดียวนี่ติดกูเลยบ่เนาะตัวเราจะยูดเล็ดเลยยูยาเลยบาร์เลยยาเลยสุดาเอล่ะอะคูมาเว้ยด้วยจูยาวไว้อะคูมาเว้ยตีไว้บ่เนาะตังเงินซื้อเลยอะคูโซโลชีตีเราวิธีเนี่ยบ่เนาะตีได้ดูแลอันยาชีบายดาวไม่ตีได้ดูแลชีตีมาบ่เนาะอะคูตังเงินซื้อมาแล้วเราชาเนี่ยดูดีชีโลชีบ่เนาะจะมาเราจะมาชิ้นเนี่ยยี่มีทั้งเดียวกูลายสมาลุยาบาร์เลยลายสมาลัยขจายเท่าทายเนี่ยอยู่ลับไปบ้างยังก็รอไปยังไม่ชีบ่าวนี่นายมาคุยบาร์เลยชิ้นเนี่ยตังเงินกูมาไปบ่าวชิ้นอ๋อไม่แน่ชิ้นไหนคนนี้เนี่ยชาวไหนที่คุยบาร์เลยအခုကြည့်နေသူလေးတွေတပေါ်ကြတဲ့ဆိုလို့ရှိရင် like နဲ့ share လုပ်ပေးပါနော်ကျေးဇူးများတင်ပါတယ်အားလုံးမင်္ဂလာပါရှင်